ခုတင်ဆက်ပေးမယ့်သတင်းကတော့ဂျပန်နိုင်ငံကိုမြန်မာလုပ်သားတွေဆေးလုပ်ဖို့အတွက်လက်မှတ်ရေးထိုးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဂျပန်နိုင်ငံကိုမြန်မာလုပ်သားတွေဆေးလုပ်နိုင်မှုအတွက်အလုံတမအလုံအကိုင်းနဲ့လူမှုဖွံ့ဖြိုးရေးဝန်ကြီးဌာနနဲ့ဂျပန်နိုင်ငံက JICTO အဖွဲ့အစည်းတို့ဟာလက်မှတ်ရေးထိုးဖို့စီစဉ်နေရလို့အဆိုပါဝန်ကြီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးမျိုးအောင်ရဲ့ပြောကြားချက်ရသိရပါတယ်။မြန်မာနိုင်ငံကနေပြည်ပကိုအလုံတမဆေးလုပ်မှုတွေကို တပ်ဆိုင်ရာဌာနရဲ့စီစဉ်ချက်နဲ့တရားဝင်ခွင့်ပြုထားတာဖြစ်ပါတယ်။အခုလိုခွင့်ပြုထားပေမဲ့တပ်ဆိုင်ရာကလုံသားဆေးလုံမှုပိတ်ပင်ထားတဲ့ဂျော်ဒန်၊ဆော်ဒီအာရေဗျစတဲ့နိုင်ငံတွေအပါအဝင်နိုင်ငံအချို့ကိုတရားမဝင်သွားရောက်လုပ်ကိုင်မှုတွေရှိနေလို့သိရပါတယ်။လက်ရှိကာလမှာမြန်မာနိုင်ငံကနေရွှေ့ပြောင်းလုံသားသွားရောက်လုပ်ကိုင်နေမှုများရှိတဲ့နိုင်ငံတွေအနက်ထိုင်းနိုင်ငံကိုအများဆုံ
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့ဒီမှာရွှေပြောင်းလုပ်တာအများဆုံးတွားရောက်လုပ်ကန်လျက်ရှိတဲ့နိုင်ငံဖြစ်တဲ့ထိုင်းနိုင်ငံမှာပြီးခဲ့တဲ့2020ခုနှစ်ကအလုတ္တမတန်အရာရှိတွေခံထားပေးခဲ့တယ်လို့ကိုရီးယားနိုင်ငံမှာတော့2010ခုနှစ်ကအလုတ္တမတန်အရာရှိတွေခံထားပေးခဲ့ပြီးဖြစ်ပါတယ်။ ဒါအပြင်မကြာမီမှာမလေးရှားနိုင်ငံအတွင်းအလုတ္တမတန်အရာရှိတွေခံထားဖို့အတွက်ဆောင်ရွက်ထားပြီးလိုအပ်ပါကစင်ကာပူနိုင်ငံမှာလည်းခံထားပေးဖို့အတွက်စီစဉ်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။